မြန်မာအမျိုးသမီးတွေရဲ့အခွင့်အရေးတွေအလေးထားဆောင်ရွက်ပြီးဆန်းဆောင်ရည်တွေပေါ်ထုတ်ပေးဖို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကဇူလိုင်လ3ရက်နေ့မှာကြာရောက်တဲ့မြန်မာအမျိုးသမီးများနေ့အခမ်းအနားသို့ပေးပို့တဲ့မိန့်ခွန်းမှာတိုက်တွန်းပြောဆိုခဲ့တာပါ။နိုင်ငံလူဦးရေရဲ့ထက်ဝက်ကျော်ကိုကိုစားပြုတဲ့အမျိုးသမီးတွေကဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးမှာအရေးပါတဲ့အင်အားစုတစ်ရပ်ဖြစ်ပြီးနိုင်ငံအတွက်အလွန်အဖိုးတန်တဲ့လူသားအရင်းမြစ်တွေဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အမျိုးသမီးတွေဟာလောကကိုတစ်ဖက်တစ်လမ်းကနေတာဝန်ယူသူတွေလူငယ်လူရည်တွေရဲ့အနာဂတ်ကိုလှပအောင်ဖန်တီးသူဥယျာဉ်မှုတွေဖြစ်ကြပြီးအနာဂတ်နိုင်ငံတော်အတွက်လူဆွမ်းအားအရင်းမြစ်တွေကိုပုံသွင်းထုတ်ဆစ်ပေးကြတဲ့ပြီးသူကပညာရှင်တွေဖြစ်တယ်လို့စစ်ကောင်းဆောင်ကထပ်ပြောပါတယ်။အမျိုးသမီးတွေအနေနဲ့ငယ်ရွယ်တဲ့အမျိုးသမီးတွေရဲ့လူမှုစီးပွားဘဝမြင့်မားရေးမှာအမျိုးသမီးတွေဘဝဖွံ့ဖြိုးတိုးတက်ရေးကဏ္ဍဆောင်မှာအမျိုးသမီးတွေနဲ့အမျိုးသားတန်းသူပတ်ဝန်းကျင်ရရှိရေးနဲ့အမျိုးသမီးကဏ္ဍကိုချေချေပြန့်ပြန့်ဖြစ်လာအောင်ဆောင်ရွက်ကြဖို့ကိုလည်းသူကမှာချပါသေးတယ်။စစ်ကောင်းဆောင်ရဲ့မိကုံးပြောဆိုချက်နဲ့ပတ်သက်ပြီးအမျိုးသမီးများအဖွဲ့ချုပ် WLB အထွေထွေအသွင်းရေးမှူးနန်းမိုးမိုးကစစ်အုပ်စုအနေနဲ့တကယ်တမ်းပြောဆိုနေတဲ့ဟာတွေနဲ့လုပ်နေတဲ့လုပ်ရက်တွေကလက်တွေ့မှာလုံးဝဆန့်ကျင်ဘက်တွေဖြစ်နေတယ်လို့ဝေဖန်ပါတယ်။ကျန်းဖတ်စစ်ကောင်းဆောင်မြောင်းလိုင်းပြောတဲ့ဟာတွေကသူတို့တကယ်သူတို့ပြောတဲ့ဟာနဲ့သူတို့လုပ်တဲ့ဟာတွေဒီလက်တွေ့မှာလုံးဝကိုဆန့်ကျင်ဘက်တွေဖြစ်တယ်။ဒီလူတွေကအမျိုးသမီးအနေနဲ့ကလေးတွေကိုဦးတည်ပြီးတော့ဒါတပ်ဖြတ်တာဘုံလေးရင်တွေနဲ့ကျဲတာဖမ်းဆီးတာဒါတွေကအကုန်လုံးရဲ့အမြင်တွေဖြစ်တယ်ပေါ့နော်။ကျမတို့မြင်နေတဲ့ဟာဖြစ်ခဲ့ဆက်ဆက်ကလည်းဒီအမျိုးသမီးနဲ့ကလေးတွေကိုဦးတည်ပြီးတော့ပဲဒီအကြမ်းဖက်တာပုံစံမျိုးစုံနဲ့ပေါ့နော်။လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေပါဝင်ချတော့အကြမ်းဖက်မှုတွေဖိနှိပ်မှုတွေခွဲခြားဆက်ဆက်မှုတွေကိုတို့တွေကတကယ့်ကိုအစီအစဉ်တကြနဲ့တို့တွေကလှုပ်ဆောင်နေတာတွေရှိတယ်ပေါ့နော်။ပြောလို့ချင်တော့ဒီဆနာပြောတဲ့ဒီလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတို့ဘာလို့ဆိုလို့ချင်တဲ့တကယ့်ကိုစီစဉ်တကြနဲ့ကြဲကြဲပြန့်ပြန့်ကိုတို့တွေကဥတီပြီးတော့လှုပ်ဆောင်နေတဲ့ပြင်ကိုတသက်လုံးဒီအကြံဖက်စစ်တပ်တွေကပဲပြည်ထောင်ပေးချင်းနေမှာကင်းလွတ်နေတယ်ပေါ့နော်အဲ့တော့ခြုံပြီးတော့ပြောရမယ်ဆိုချင်တော့တို့ပြောတာနဲ့တို့တွေတကယ်လက်တွေ့မှာကလုံးဝစမ်းကျင်ဖက်တွေဖြစ်တယ်ဆိုတဲ့ဟာကိုပဲခြုံပြီးတော့ပြောချင်ပါတယ်2020ပြည်နှစ်ရွေးကောက်ပွဲမှာတမမှုအကြောင်းပြချက်နဲ့နိုင်ငံအာဏာကိုသိမ်းယူလိုက်တဲ့စစ်တပ်ဟာအာဏာသိမ်းမှုကိုဆန့်ကျင်တဲ့လက်နက်မဲ့ရဲသားပြည်သူတွေကိုအကြံဖက်ပြစ်ခတ်ဖြိုခွင်းတာတွေဖမ်းဆီးနှိပ်စက်တာတွေလှုပ်ဆောင်ခဲ့တာပါအဲ့ဒီအထဲမှာဒီမိုကရေစီရေးနဲ့လူ့အခွင့်အရေးလှရှားကြတဲ့အမျိုးသမီးတွေကိုဖမ်းဆီးထောင်ချတာတွေအပြင်စစ်ကြောရေးမှာနှိပ်စက်တာ၊လိင်ပိုင်းဆိုင်ရာနှောက်ယှက်တာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကကျူးလွန်ခဲ့ကြတယ်လို့အမျိုးသမီးရေးတက်ကြွလှရှားသူတွေနဲ့ပြန်လည်လွတ်မြောက်လာတဲ့အမျိုးသမီးတွေကပြောကြပါဗျ။အခုနှစ်ဧပြီလကနေဇွန်လ25ရက်နေ့အထိ3လတာအတွင်းစစ်ကောင်စီတပ်ရဲ့ဖမ်းဆီးထိန်းသိမ်းမှုကိုခံခဲ့ရသူအမျိုးသမီးစုစုပေါင်း112ဦးထိရှိခဲ့ပြီးအသက်ဆုံးရှုံးခဲ့သူအမျိုးသမီး68ဦးထိရှိခဲ့တယ်လို့မြမအမျိုးသမီးသမဂ္ဂရဲ့အချက်အလက်တွေကဖော်ပြပါဗျ။အသေဆုံးခဲ့ရတဲ့အမျိုးသမီးတွေဟာလေကြောင်းတိုက်ခိုက်မှုကြောင့်62ဦး၊လက်နက်ကြီးပေါက်ကွဲမှုကြောင့်22ဦး၊ဖမ်းဆီးထိန်းသိမ်းပြီးတပ်ဖြတ်ခံရသူ5ဦး၊အရှင်လက်လက်မီးရှို့တပ်ဖြတ်ခံရသူ16ဦးနဲ့ပြစ်ဒဏ်ခံရသူ10ဦးထိရှိခဲ့တယ်လို့မြမအမျိုးသမီးသမဂ္ဂကဇွန်လ28ရက်နေ့မှာထုတ်ပြန်ထားပါဗျ။